ဒီဗီဒီယိုကဂျပန်နိုင်ငံမှာကားဝယ်ပြီးကားရှိပြီးသားဆိုရင်တော့ဒီဗီဒီယိုကြော်သွားလို့ရပါတယ်အကယ်၍အခုမှအကိုကကားဝယ်ဖို့စဉ်းစားနေတဲ့သူတွေလက်ရှိမှာလိုင်စင်ရပြီးသားသူတွေဆိုရင်တော့ဒီဗီဒီယိုကအထောက်အကူဖြစ်မယ်လို့ထင်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်အဓိကရှင်းပြချင်တာကတော့ဂျပန်နိုင်ငံမှာကားဝယ်ထားမယ်ဆိုရင်လာစဉ်ဘယ်လောက်ကုန်ကြနိုင်မလဲဒီဆက်ဆက်လာခြင်းပေးရတဲ့ကားတစ်စီးဥပမာအဖြစ်150 1100 1200အဲ့ဒါပေးရတဲ့အပြင်မှာကားတစ်စီးရှိနေမယ်ဆိုရင်လာစဉ်ဘယ်လောက်ကုန်လဲဆိုတဲ့ဟာကိုကျွန်တော်အတွေ့အကြုံနဲ့ရှင်ပြီးတော့ပြပြပေးပါမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာ WMA ဘလော့ကနေပြီးတော့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်ဒီဗီဒီယိုထဲမှာတော့ဂျပန်နိုင်ငံမှာကားဝယ်စီးတဲ့သူတွေအနေနဲ့လာစဉ်ဘယ်လောက်ကုန်လဲဆိုတဲ့ဟာအထူးသဖြင့်နယ်ဘက်မှာစီးတဲ့သူတွေဆိုရင်လာစဉ်ဘယ်လောက်ကုန်ကြမလဲဆိုတဲ့အကြောင်းကိုကျွန်တော်ကရှင်းပြပေးပါမှာဖြစ်ပါတယ်အရင်ဆုံးရေးကြည့်တာတခုပြောဖို့လိုတာဂျပန်နိုင်ငံမှာကားစီးတာနဲ့ပတ်သက်ပြီးတော့နိုင်ငံသားတွေစီးလို့ဆိုပြီးတော့ဂျပန်တွေထက်ပိုပြီးတော့ဈေးကြီးွားတာမျိုးအခွန်တက်ပေးရတာမျိုးနိုင်ငံသားတွေစီးတဲ့အတွက်နိုင်ငံသားခွန်ဆိုပြီးတော့ပေးရတာမျိုးမရှိပါဘူးနောက်ပိုင်းကျတော့မှဒီတကိုက်ချစ်တက်လာပြီးတော့မှနောက်ပိုင်းထက်ကောက်လာတယ်ဆိုရင်တော့ဒါတော့မသိဘူးပေါ့လေဂျပန်နိုင်ငံမှာကားဝယ်မယ်ဆိုရင်ပထမဦးဆုံးဆက်လာခြင်းဒီဥပမာအဖြစ်150ဆိုတော့150 1100ဆို1100အဲ့ဒါဝယ်ကြည့်ပြီးတော့ဝယ်လိုက်မိတာများပါတယ်ဥပမာကားစီးရတန်မိုးတက်တာတယ်ဆိုပြီးတော့ဝယ်လိုက်တယ်ဆိုပေမဲ့တကယ်တမ်းစပြီးတော့စီးတဲ့အခါလာစဉ်ပေးရတဲ့ကုန်ကျစရိတ်တွေကတော်တော်များများဒီပို့ပြီးတော့ကိုယ့်အတွက် expand တစ်ခုအနေနဲ့တက်လာတာမျိုးဖြစ်တာရှိပါတယ်အဲ့တော့ကားစီးကိုစီးဖို့ဆိုရင်ကားစီးငကိုဆက်လာခြင်းဒီကားရဲ့တန်မိုးတစ်ခုတည်းမဟုတ်ဘဲနဲ့လာတိုင်းထွက်ငွေနေနဲ့ဒီဥပမာအဖြစ်ကားတစ်စီးရှိမှဆိုဘယ်လောက်ထွက်မလဲလာစဉ်2000ထွက်မလား3000ထွက်မလားအဲ့ဒါကိုကြိုပြီးတော့စဉ်းစားထားပြီးတော့မှဝယ်တာမျိုးကတော့ပိုကောင်းတယ်လို့ကျွန်တော်ကတော့ထင်ပါတယ်ဒါကြောင့်လည်းကျွန်တော်ဒီဗီဒီယိုလုပ်တာပါကျွန်တော်လည်းကလေးတော်တော်များများကားဝယ်စီဆက်စစ်ကားဝယ်စီဘယ်လောက်ကုန်မလဲကားဝယ်တာပြင်လာစဉ်အနေနဲ့ဘယ်လောက် expand လာတိုင်းထွက်နေမလဲဆိုတဲ့ဟာမျိုးမေးကြတာများလို့ဒီဗီဒီယိုကိုလုပ်တာဖြစ်ပါတယ်အဓိကအပြင်ကားတစ်စီးရှိတယ်ဆိုရင်လာစဉ်ကုန်ကြနိုင်တာတွေကိုစီလိုက်မယ်ဆိုရင်ပထမဆုံးအနေနဲ့ကားပါကင်ဘူးပြီးရင်ဒုတိယကျတော့ဓာတ်စီဘူးပြီးရင်တတိယကျတော့ကားအမာကန်ကြီးပြီးရင်စတုတ္ထအနေနဲ့ကျတော့အခုပြီးနောက်ဆုံးတစ်ခုအနေနဲ့ကျတော့နှစ်တစ်ခါဝင်ရတဲ့ဒီရှာကန်လို့ခေါ်တဲ့ကားစစ်စီးကားပေါ့နော်ဒီလိုင်စင်ဝင်မြန်မာနိုင်ငံမှာဆိုရင်တော့လိုင်စင်ဝင်တဲ့သဘောမျိုးပေါ့တချို့အစ်စ်ဝယ်စီးတဲ့သူတွေဆိုရင်တော့ဆက်စားလာခြင်းဒီ2နှစ်မဟုတ်ပဲနဲ့3နှစ်တော့မှ3နှစ်ပြည့်တော့မှရှာကန်ဝင်ရတာမျိုးလည်းဖြစ်နိုင်ပါတယ်နောက်တစ်ခုကကျတော့ဒီ agency လဲတာတာယာပြုပြင်ထိန်းသိမ်းစီဒီစတာတွေတောက်လျှောက်ကုန်မှုရှိပါတယ်တချို့လူတွေကအရေးကြနဲ့ဝယ်တဲ့သူတွေအတွက်အဲ့ပုံမှာဒီလာစဉ်လော်ရန်ပေးမှန်းလို့ပဲပြောရမှာလာစဉ်ရုံနဲ့ဝယ်တယ်ဆိုရင်အဲ့ဒါအတွက်ထပ်ပေါင်းပြီးတော့ပေးရမျိုးရှိပါတယ်ဒါကြောင့်ကားဆိုတဲ့ဟာဝယ်တဲ့နေ့မှာပဲပတ်စံကုန်တာမျိုးမဟုတ်ဘဲနဲ့ပိုင်ထားတဲ့လာတိုင်းမှာပတ်စံထွက်နေမယ့်အရာတစ်ခုဖြစ်ပါတယ်အခုဒီနယ်ဘက်မှာကားတစ်စီးရှိတယ်ဆိုရင်လာစဉ်တလောက်ဘယ်လောက်ကုန်လဲဆိုတာတစ်ချက်ပြောကြည့်ကြည့်အောင်ဂျပန်နယ်ဘက်မှာဆိုရင်ကြတော့ယထာလိုင်းတွေကလည်းအရင်မျိုးဘယ်လောက်မများကားတွေဘတ်စကားလည်းတော့မများအရင်ဆက်သွယ်ရေးကလမ်းမဆက်သွယ်ရေးအရင်ချုံးမွေးတယ်မဟုတ်တဲ့အတွက်အလုပ်သွားဖို့ပဲဖြစ်ဖြစ်ဈေးဝယ်ဖို့ပဲဖြစ်တခုလဲဖို့ပတ်ဖို့အကုန်လုံးကကားမဖြစ်မနေလိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်နယ်ဘက်မှာကောင်းတဲ့တစ်ခုကကြတော့မျိုးဘတ်တက်ဆိုင်ကားပါကင်ကြီးကတက်တာလေးရှိပါတယ်တချို့အပတ်မှန်နေမန်ရှင်းနေမှာဆိုရင်တော့ကားရက်စီကနေရာတစ်ခုကဒီအခန်းကိုငှားလိုက်တယ်ဆိုရင်တန်းပြီးတော့ပါလာလေးရှိပါတယ်တချို့နေရာတွေမှာဆိုရင်တော့လာစဉ်ကြီးဥပမာအဖြစ်လာစဉ်ကြီး3000 5000အဲ့လောက်ပေးရတာမျိုးရှိပါတယ်နံပါတ်1အနေနဲ့ကတော့ဓာတ်စီဖို့ဒါကတော့ရှင်းတယ်ကိုသွားရင်ကိုသွားတဲ့လောက်ကိုဘယ်လောက်ခြေဆန့်မလဲဆန့်တဲ့လောက်ဓာတ်စီဖို့လက်ရှိမှာဆိုရင်တော့ဒေါ်နယ်ထရန့်ကြောင့်ဓာတ်စီစီးတွေကအရန်တက်နေတာဆိုတော့ကိုသွားရင်သွားတဲ့လောက်တော့ကုန်ကြနိုင်ပါတယ်ဒီနေရာမှာတစ်ခုရှိတာနယ်ဘက်ဖြစ်တဲ့အတွက်သွားလာတာပို့ပြီးတော့ဝေးလေးရှိပါတယ်မျိုးဘက်ထက်ဆိုင်ပေါ့နော်တစ်ခုဆိုရင်တော်တော်လေးတွားတော့မှထားပါတော့တခုဈေးဝယ်ဈေးတွားတခုဝယ်ဖို့ဆိုရင်တော့မှအနီးနားမှာမရှိဘဲနဲ့နည်းနည်းခက်လန့်တွားတာမျိုးဖြစ်တဲ့အတွက်စီဘိုးကပို့ပြီးတော့ကုန်လေးရှိပါတယ်ပြင်းပြအဖြစ်တော့လာစဉ်ရန်6000ကနေပြီးတော့1000လောက်ကုန်တဲ့လူတွေများပါတယ်6000ဆိုရင်ထားပါတော့တစ်ခါထည့်စားဆိုရင်အနည်းဆုံးတော့ကီလို900ကျော်လောက်ရတာဆိုတော့1000ဆိုရင်လည်းအမော့ကီလိုတလောက်ကိုကီလိုမီတာဘယ်လောက်တွားမလဲဆိုတာတွက်ပြီးတော့ကြည့်လိုက်ရင်ရမယ်လို့ထင်ပါတယ်နောက်တစ်ခုကကျတော့ကားအမာကန်ကြီးဒီနေရာမှာကျတော့ဂျပန်နိုင်ငံမှာယူထားတဲ့လိုင်စင်ရဲ့တက်တန်းအလိုက်အမာကန်ကုမ္ပဏီတွေကသတ်မှတ်ထားတဲ့အဆင့်အလိုက်ပေါ်မှာမူတည်ပြီးတော့လာစဉ်ကြီးကကွာသွားနိုင်ပါတယ်အမာကန်ကုမ္ပဏီတွေကသတ်မှတ်ထားတဲ့အဆင့်ဆိုတာကကျတော့ဒီရင်မောင်းလိုင်စင်တက်တန်းပြီးတော့အသက်အရွယ်ပြီးတော့ရင်စည်းကမ်းလမ်းစည်းကမ်းချိုးဖောက်မှုရှိမရှိအဲ့ဒီပုံမှာမူတည်ပြီးတော့အဆင့်သတ်မှတ်လေးရှိပါတယ်အဲ့ဒီအဆင့်တွေကိုမှကိုကဘယ်လိုဒီ insurance အတွက် coverage ယူလဲဘယ်လို package ယူလဲပုံမှာမူတည်ပြီးတော့
အာမခံကြီးကတက်သွားတာမျိုးလျော့သွားတာမျိုးဖြစ်ပါတယ်ဥပမာအဖြစ်ကားတိုက်မှုဖြစ်တဲ့အခါသူများကားအတွက်တော့အာမခံပါတယ်ဆိုပေမဲ့ကို့အတွက်ဒီကို့ဘက်ချန်ကိုကားအတွက်ပြင်ဆင်စရိတ်တွေမထည့်တာမျိုးပြီးွားရင်ကားမောင်းသူအပြင်မမကိုနဲ့ဘေးထိုင်စီးနေတဲ့လူအနောက်ကထိုင်စီးနေတဲ့လူတွေအတွက်ရောအာမခံမထည့်တာမျိုးအဲ့လိုဟာတွေပုံမှန်မူတည်ပြီးတော့ကွာဝါလေးရှိပါတယ်ကိုထည့်ခြင်းနဲ့ပတ်ကြီးအလိုက်အာမခံကြီးတွေကကွာဝါမှာဖြစ်တဲ့အတွက်ကျွန်တော်ကတော့ပြန်ပြန်အားဖြင့်လာစဉ်ရန်9000ကနေ1000လောက်မှန်းထားတယ်ဆိုရင်အဆင်ပြေပါတယ်သူကတော့နှစ်စဉ်ပြေးဝင်ရတာဆိုရင်ဥပမာအဖြစ်တစ်နှစ်ကို6000တို့9000တို့ပြီးွားရင်10000အထက်အဲ့လိုဟာမျိုးရှိပါတယ်ဟုတ်ပြီနောက်တစ်ခုကတော့အခွန်အဲ့ဒါကတော့နှစ်စဉ်3လပိုင်းလောက်ကြာရင်တော့ကိုစီကိုစောင်းမှုစာရွက်လေးတွေပို့ပြီးရှိပါတယ်အခွန်ကတော့ဒီခဲကြီးလို့ရှာဆိုရင်တော့ပို့ပြီးတော့တတ်တာပါတယ်ဒီဖူးဆူရှာဆိုရင်တော့ပုံမှန်ပြန်ပြန်အားဖြင့်3000အထက်အဲ့နာလောက်ရှိပါတယ်ခဲကြီးလို့ရှာဆိုရင်တော့ပြန်ပြန်အားဖြင့်1000ပတ်ချလေးနာလောက်ပဲရှိပါတယ်လာနဲ့ခွဲထွက်မဲ့ဆိုရင်တော့ဖူးဆူရှာဆိုရင်တော့ရိုးတနန်ကားဆိုရင်တော့တစ်လောက်3000လောက်ဒါတတ်မှတ်ထားတာပို့အဆင်ပြေပါတယ်ဒီအကယ်၍ကိုကခဲကြီးလို့ရှာကားသေးဆိုရင်တော့ရန်1000 1200အဲ့ဘက်ချလေးနာလောက်လာစဉ်ကြာနိုင်တယ်လို့မှတ်ယူလို့ရပါတယ်နောက်ဆုံးတစ်ခုအနေနဲ့ကတော့ရှာကန်ဒါကတော့နှစ်တစ်ချိန်မဖြစ်မနေဝင်ရပါတယ်တခါတည်းဒီအလုံးအရင်နဲ့ပေးရတယ်ဆိုပေမဲ့လာစဉ်စီလို့ခွဲတွက်မယ်ဆိုရင်တော့တစ်လောက်ဒီရန်3000 5000အဲ့နာလောက်ထားတယ်ဆိုရင်တော့လောက်မယ်လို့တော့ထင်ပါတယ်ကိုကဥပမာတောင်းထားပါတော့1000တန်ကားကြီးစီးနေတယ်ဆိုရင်တော့ရှာကန်ဝင်တဲ့အခါမျိုးကြရင်တာယာဝိုးရွက်တောင်း30အဲ့နာလောက်ကြာသွားတာမျိုးကတော့ဒါတော့တကန်တာပေါ့နော်ဒါကျွန်တော်ကတော့ပုံမှန်ပြန်မြဒါစီလေးစီတာရှိတဲ့ကားမော်တဲ့ခဏနေလို့ပဲပြောမလားပြန်မြမော်တဲ့နေပဲကျွန်တော်တော့တွက်ပြီးတော့ပြောပြပေးသွားတာဖြစ်ပါတယ်ရှာကန်ထဲမှာဘာအရေးပါလဲဆိုရင်တော့ဂျီရိုရှာဂျူယောဈေးနဲ့ဒီဂျီပိုင်းဆက်ကီဟိုကန်အဲ့ဒါတွေပါပါတယ်နောက်ပြီးရှာကန်ဝင်မြန်မာနိုင်ငံကလိုင်စင်ဝင်တဲ့ဟာနဲ့နည်းနည်းလေးတော့စင်မှာပေါ့လေမဖြစ်မနေနည်းနည်းစင်တယ်ဆိုတော့တော်တော်လေးစင်မယ်လို့ထင်ပါတယ်မဖြစ်မနေလဲရမယ့်ဟာဥပမာဒီရှာကန်ကိုအောင်မှုတော့မဖြစ်မနေလဲရမယ့်ဟာတွေလဲရှိပါတယ်အဲ့တော့ကိုကားအခြေအနေကိုကားမော်ဒယ်နဲ့ထားပါတော့တိုင်ယာမဖြစ်မနေလဲရမယ်တိုင်ယာပန်းတွေပါလာပြီဆိုရင်လည်းလဲရမယ်ဒီဘက်ထရီမဖြစ်မနေလဲရမယ်အဲ့လိုပုံမှန်မူတည်ပြီးတော့ပို့ပြီးတော့ကုန်ကြတာမျိုးရှိပါတယ်ပြီး engine wire တွေကအစားပေါ့နော်ဘက်ထရီတွေအဲ့တော့လိုအပ်တာတွေပြင်ဆင်တာအဲ့တော့ maintenance ရိတ်အတွက်ကျတော့လာစဉ်ရန်2000 4000အဲ့နာလောက်ပါထပ်ပြီးတော့ခွဲပြီးတော့စုထားတယ်ဆိုရင်တော့ပို့လုံးညုံပါတယ်အဲ့တော့ပြန်ပြောရမယ်ဆိုရင်နေဘက်မှာဒီဖူးဆူရှာပဲဖြစ်ဖြစ်ဒီခဲကြီးတို့ရှာဟာပဲဖြစ်ဖြစ်ကိုကငွေကိုတစ်လုံးတစ်ခါတည်းခြေပြီးတော့ဒီ room တွေပါလေဒီဘယ်လိုပြရမလဲလာစဉ်ခွဲပြီးတော့ installment နဲ့ဝယ်ထားတာမဟုတ်ဖဲနဲ့ကိုကနဲ့ကိုတခါတည်းပေးပြီးတော့စီးမယ်ဆိုရင်လာစဉ်ဘယ်လောက်ကုန်နိုင်မလဲဆိုတော့ပြန်ပြန်အားဖြင့်ရန်2000ကနေပြီးတော့4000လောက်ဖြစ်နိုင်ပါတယ်အဲ့ဒါပြန်ရှင်းကြည့်ရမယ်ဆိုရင်စီဘိုးကပဲအနည်းဆုံး9000နဲ့1000ကျဆိုပေမဲ့ထားပါတော့6000လောက်ပေါ့9000လောက်ပြီးသွားရင်ကားပါကင်ကြီးကနေဘက်မှာဖြစ်လို့3000လားတချို့ဟာဆိုရင်တော့အလကားပေါ့နော်ပြီးသွားရင်အာမကန်ကြီးကကျတော့6000လားပြီးအခွန်ကဒီဖူးဆူရှာဆိုရင်တော့3000ကားသေးဆိုရင်ကျတော့1000လောက်ကြာမယ်ပြီးသွားရင်ရှာကန်ကကျတော့တစ်လောက်3000လောက်အဲ့ဒါမှပြင်ဆင်စရိတ်အနေနဲ့ကိုယ့်နဲ့ကို3000လောက်ပေါင်းမယ်ဆိုရင်တော့အနည်းဆုံး2000ဒါကအနည်းဆုံးအနေနဲ့ပေါ့နော်အဲ့နာကနေပြီးတော့တစ်လောက်3000အဲ့ပတ်ချလိုက်တာတော့ကြာမယ်လို့ကျွန်တော်ထင်ပါတယ်အပေါ်မှာကျွန်တော်ပြောရတဲ့အချက်လက်တွေပြင်ကုန်ချနိုင်တာကကြတော့အကယ်၍ကိုကအဝေးပြေးသုံးမယ်ဆိုအဝေးပြေးကားတွေဒီဘယ်လိုပြောရမလဲလန်ဒတာကားလို့မပြောဘူးဒီ bypass သုံးမယ်ဆိုလည်း bypass ကားတွေအဲ့လိုဟာမျိုးတွေပြီးဝင်ကားဆိုတဲ့ဟာဖြစ်တဲ့အတွက်ကိုတရင်တတလောက်ကုန်တော့ဆိုအတွင်းကန်းတောင်းလားအပြင်တောင်းမလားအဲ့လိုဟာမျိုးကုန်နိုင်တာဖြစ်တဲ့အတွက်ပို့ပြီးတော့ကျွန်တော်ပြောတဲ့2000 3000အပြင်မှာပို့ပြီးတော့ကုန်ကြတာမျိုးဖြစ်နိုင်မှာဒါကအခြေခံတွက်ထားတာပါကိုကအကယ်၍ဒီတခုခုဒီကောင်းတခါတည်းပေးပြီးတော့ဝယ်တာမဟုတ်ဘဲနဲ့ရုံနဲ့ဝယ်မယ်ဆိုတော့လာတိုင်းတစ်လောက်1000 2000အဲ့လောက်ကိုဝယ်တဲ့ပုံမှာနားပုံမှာမူတည်ပြီးတော့ထပ်ပေါင်းတာမျိုးဖြစ်နိုင်ပါတယ်အဲ့လိုမျိုးဆိုရင်တော့လာအစဉ်ကုန်ကြစရိတ်ကအနည်းဆုံး4000ကနေပြီးတော့6000လောက်ဖြစ်သွားနိုင်တယ်ပေါ့အဲ့တော့ကျွန်တော်ဒီဗီဒီယိုထဲမှာပြောပြသွားတဲ့ဟာတွေကိုပြန်ပြီးတော့အတူချုံပြောပြရမယ်ဆိုရင်ကားဝယ်တဲ့အခါဆက်ဆက်လာချင်းဈေးကိုပဲကြည့်ပြီးတော့ဝယ်တာမျိုးမဟုတ်ဘဲနဲ့တကယ်တမ်းကိုမဖြစ်မနေသုံးမှုလိုလားအကယ်၍သုံးမယ်ဆိုရင်ရောလာတိုင်းဘယ်လောက်ကုန်နိုင်မလဲအဲ့ဒါကိုတေချာတွက်ပြီးတော့မှဝယ်တယ်မှာဘာလို့လဲဆိုတော့ကားရှိတယ်မှန်တယ်ကားရှိတာအဆင်ပြေတယ်ဆိုပေမဲ့လာတိုင်းဒီ expand တစ်ခုအနေနဲ့
ဘယ်လိုပြမလဲအိတ်ပေါက်တစ်ခုလို့ပဲပြောအောင်လားအဲ့လိုအမျိုးဖြစ်နေတာဖြစ်တဲ့အတွက်တေချာလေးတွက်ပြီးတော့ကားပါကင်ဖို့ဘယ်လောက်ကြာမလဲပြင်စီဖို့ပြီးတော့အာမကန်ကြီးကားအခွန်တွေပြီးရှာကန်ဖို့တွေပြီးပြန်ရမှာလေအဲ့ဒါတွေကိုတွက်ပြီးတော့မှအကယ်မဖြစ်နေကိုကလိုတယ်ဒါမှမဟုတ်ကိုကဒီဂျပန်မှာရှိတော့ကားနဲ့တေချာလဲခြင်းနဲ့တကယ်တမ်းစီးခြင်းနဲ့ဆိုရင်တော့ဝယ်တာကောင်းပါတယ်လို့ကျွန်တော်အကြံပေးခြင်းပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုထဲမှာပြပြသွားတဲ့အချက်လက်တွေကမိတ်ဆွေတို့အတွက်အထောက်အကူဖြစ်မယ်လို့ထင်ပါတယ်အကယ်၍တခုမရှင်းတာရှိတယ်ဆိုလဲဒီအောက်ဟာ comment မှာရေးပြီးတော့မေးဝါလို့ရပါတယ်ကျွန်တော်ကဒီဂျပန်နိုင်ငံနဲ့ပတ်သက်တဲ့ကျွန်တော်သိသလောက်ဒီမိတ်ဆွေတို့အသုံးဝင်မဲ့အချက်လက်တွေကိုဒီဗီဒီယိုလေးနဲ့တင်ပေးသွားမှာဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုတွေမှာလည်းပြန်လည်တွေ့ပါမယ်အခုကြည့်ရှုပေးတဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်